Okay လောက်မြင်လာပါဒီဗီဒီယိုမှာတော့ကျွန်တော်တို့ကိုယ့်ရဲ့ဒီ subject background ကိုပေါ့နော်ပို့ပြီးတော့ဝါအောင်လို့ဘယ်လိုလုပ်ရမလဲဆိုတော့လေကျွန်တော်ပြပြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဗီဒီယိုတစ်ခါလေကြာလို့ရှိရင်ရိုက်တဲ့ခါကြာလို့ရှိရင် lens ကြောင့်ပေါ့နော်ရှေ့ကြည့်နောက်ဝါလေးလိုချင်တယ်ဒါပေမဲ့ကိုယ့်ရဲ့ lens ကရှေ့ကြည့်နောက်ဝါမရဘူးအဲ့ခါကြာလို့ရှိရင်ကျွန်တော်တို့ကဒီ CapCut ထဲမှာပဲကိုယ့်ရဲ့ဗီဒီယိုရှေ့ကြည့်နောက်ဝါလေးဖြစ်အောင်လို့ပြင်ပြီးတော့လုပ်လိုက်ရတဲ့နည်းလေးရှိရပေါ့နော်ဆိုတော့ကျွန်တော်ဒီဗီဒီယိုထဲမှာအဲ့လေးပြမှာပေါ့Okay ဆိုတော့ကျွန်တော်တို့ CapCut PC ထဲရောက်ပြီပေါ့နော်ဆိုတော့အဲ့ထဲမှာကျွန်တော်တို့ဘယ်လိုမျိုးနောက်က background လေးကိုပို့ဝါအောင်လုပ်မလဲဆိုတော့ဒီမှာတော့ background ကတော့ဝါတယ်ပေါ့နော်ဒါပေမဲ့အဲ့တက်ပို့ပြီးတော့ဝါအောင်လုပ်မယ်ဆိုလို့ရှိရင်ဒီကောင်လေးကို selection ရင်ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီကောင်လေးကိုနောက်ထပ်copy ပွားလိုက်မယ်ပေါ့နော်နောက်ထပ် layer တစ်ခုမှာ order လေးဖိပြီးတော့ပဲ copy လေးပွားလိုက်မယ် Okay ရပြီဆိုလို့ရှိရင်အဲ့အပေါ်က layer ကိုကျွန်တော်တို့ကဘာလုပ်မှာလဲဆိုတော့remove background ပေါ့နော်ဒီမှာညာဘက်မှာ remove pg ဆိုတာလေးရှိတယ်အဲ့ကောင်မှာဒီ auto removal ဆိုတာလေးနဲ့တစ်ချက်လူကိုအပြင်ဆွဲထုတ်လိုက်မယ်ဟုတ်ပြီနော်ဘာလို့လဲဆိုတော့ကျွန်တော်တို့ကနောက်ကိုပဲဝါချင်တာလူကိုမဝါချင်ဘူးပေါ့နော်လူကဝါလို့မရဘူးကြည့်အောင်ကြီးမရမယ်လို့ပြောချင်တာဆိုတော့လူကကြီးမရမယ်ဆိုတဲ့ကြောင့်မလို့ကျွန်တော်တို့ဒါလေးကိုလူကိုအပြင်ထုတ်လူကိုအပြင်ဆွဲထုတ်လိုက်ပြီပေါ့နော် auto removal လေးဖြစ်သွားပြီ Okay အဲ့ကကြလို့ရှိရင်နောက်ကဒီဒါကတော့ background layer နဲ့ပဲကျန်သွားပြီဆိုတော့အဲ့ကောင်လေးကျွန်တော်တို့စပြီးတော့ဝါအောင်လုပ်လိုက်ရပြီဝါအောင်လုပ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ effect ထဲကိုသွားမယ် effect ထဲမှာဘာလေးထည့်ရှိမလဲဆိုတော့ blur ဆိုတဲ့ဟာလေးကိုကျွန်တော်တို့ရိုက်ပြီးတော့ရှာလိုက်မယ် BLU က blur ပေါ့နော် blur effect လေးလိုချင်တာ Okay ဆိုတော့မပေါ်လာပြီပေါ့နော်ဒီမှာအပေါ်ဆုံးက blur လေးကျွန်တော်တို့အရင်ထည့်ကြည့်အောင်ဒီကောင်လေးကိုတစ်ချက်ဆွဲထည့်ကြည့်လိုက်မယ် Okay နောက်က draw ဝါဝါကြီးကျွန်တော်မကြိုက်ဘူးဆိုတော့ control Z နဲ့ပြန်ထုတ်လိုက်မယ်အဲ့ blur မကြိုက်ဘူးဒီဘက်က blur လေးကိုပြန်ထည့်ကြည့်အောင် Okay ရပြီဗျာဒီဘက် blur ကြတော့ဘာလဲဆိုတော့ဒီဘက်မှာသူက intensity ပေါ့နော်ပြန်ပြီးတော့ချိန်ညှိတာပါမယ်ဘယ်လောက်ထိဝါခြင်းလဲဘယ်လောက်ထိဝါခြင်းလားဘယ်လောက်ထိအများကြီးဝါခြင်းလားပေါ့နော် Okay ဆိုတော့ကျွန်တော်တို့ပပလေးပဲလောက်လေးပဲနည်းလေးပို့ပြီးတော့ထည့်လိုက်မယ်ပေါ့နော်ပုံမှန်တစ်နည်းလေးပို့ပြီးတော့ဝါအောင်လို့ဒါကျွန်တော်သေုပ်ပြတာမို့လို့ကိုလဲကြလို့ရှင်တော့ကိုလိုချင်တဲ့အမောင့်ပမာဏတစ်ခုထည့်ပေါ့နော်ကျွန်တော်တို့20လောက်ပဲထည့်ထားတယ် Okay ဆိုတော့ကြည့်ကြည့်အောင်ဒါကတော့ကျွန်တော်တို့ blur ပါတဲ့ဟာလေးပေါ့နော် Nice Okay ဒီလို blur မပါတဲ့ဟာကြလို့ရှင်တော့ကျွန်တော်တို့ဒီဟာလေးကို effect လေးဖြုတ်ပြီးကြည့်ပေါ့နော်ဒီကောင်လေးကို effect blur လေးကဖြုတ်လိုက်ကြည့်လို့ရှင်မတွေ့နိုင်ဘူးနော်နောက်ကလူဖြတ်သွားတာစအရင်မြင်နေရတယ်ဒါဆိုလို့ရှိရင်တော့နောက်က pro ကြီးကိုဝါထွက်သွားပြီ Okay ဆိုတော့ကျွန်တော်တို့ဒီနီးနဲ့ပဲ budget ချွတ်တာလို့ရတယ်ပေါ့နော်ကို lens တွေshare ကြီးတွေမိုးဝဲနိုင်နောက်မှပဲဒီလိုပုံစံလေးနဲ့နောက်ကရှေ့ကြည့်နောက်ဝါလေးဖြစ်အောင်လို့ video ထဲမှာလုပ်လို့ရတာကျွန်တော်ပြရဖြစ်ပါတယ် Okay အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက် video ကျမှပဲတွေ့ရမယ်